Hello, alo em mình là Dini video li mà đó. Facebook Instagram area lâu đây lưu để biểu miêu là đấy VPS có blue tông view am lẽ rồi. À thế giờ cho nó video li mà xem biểu tao mà phía bà đấy. Đó chú VPS lúc biểu lại để xem bà mà mình tìm vào. VPS rồi đó tôi sẽ gọi là bắt chước private server phía bà đấy. Tôi upama biểu am cho nó đi nengan chama xin đi computer lâu đi cũng như mà nengan mà xin computer đã mua phone này làm gì đó tông view đấy phong sản lúc biểu lui ra bà đấy ấy phone computer khu ấy server theo của web biết đó tông view làm như web phía bà đấy cái đó số những VPS free account phone biết đó blue tông view am lấy số nhiều lần biểu biết tao mà phía bà đấy cái đó số những second course yêu tao bà mẹ promotion cho nó browser khu đấy web mẹ bây giờ cho nó Amazon VPS rồi dễ thay lại bà bây giờ cho nó account phone biết bà mẹ Amazon VPS đều dễ thay lại ví dụ như online nên sẽ trả lại đàn này đi ở sau nó mà Amazon.com rồi website lấy tọt tuyệt vời cái đó số cho nó ấy Amazon.com nó bảo website lấy theo cho nó quên bà mẹ đó số đi mà tua Amazon license giúp gia đình bà đấy đi mà 3 month free ya bà đấy tua free thuê ya bà đấy cho account nó phun bây giờ bà mẹ account phun phụ thuộc vào lấy số Gmail khu lô bà đấy bây giờ mà đi visa card am hoặc master card khu đó lô bà đấy PayPal account lấy ya bà đấy cho đi mà get start for free số hà lê u này bị đó account phun bà mẹ đi mà số cho nó account phun bây giờ đi email address lô bà đấy appo quay lên mà cho nó email address dễ thay bà mẹ thì mà cho nó email address dễ thuê này phía thuê nên nè bla lâu thay bà mẹ bây giờ nó quay mà nó cho nó ye nam mèo dễ thay bây giờ bà mẹ bây giờ nó cho nó mà xí đấy verify email address ở này bây giờ bà mẹ điều này để xem cho nó đi email phun thà đấy Gmail theo toa bây giờ bà mẹ trong khả năng này dây thay thà đấy email theo cho nó đi AWS ra cho nó messageပို့ထားပါတယ်အဲ့မှာကောက်6လုံးကိုကျွန်တော် copy ယူသွားပါမယ်ပြီးရင်ခဏနေရအကွက်ထဲမှာကျွန်တော်ပေးချပြီးတော့ verify နိုင်လိုက်ပါမယ်ဒါဆိုရင်ဒီနေရာမှာတော့ကျွန်တော်တို့ password ထည့်ပေးရပါမယ် password ကိုအပေါ်နဲ့ on နဲ့လုံးဝတူနေရပါမယ် password ထည့်ဖို့အကွက်နှစ်ကွက်ပေးထားပါတယ်အဲ့အကွက်နှစ်ကွက်မှာ အကွက်အပေါ်ကွက်နှစ်ခုစလုံးမှာကျွန်တော်တို့password ကိုလုံးဝတူနေအောင်ရေးထည့်ပေးရပါမယ်မတူရင်မရပါဘူးဒါကြောင့် password မှားသွားအပေါ်အကွက်နဲ့အောက်အကွက် password မတူတဲ့အတွက်သူကအနီရောင်ပြနေပါတယ်ဒါဆိုရင်ကျွန်တော်တို့အပေါ်အကွက်ရဲ့အောက်အကွက်ရဲ့ကိုကျွန်တော်ပြန်ပြီးတော့ရိုက်ပါတယ်ဒါဆိုရင် password မှန်သွားပြီအတွက်ဒီနေရာမှာကျွန်တော် full name ကိုရေးထည့်ပေးရမှာပထမဆုံးနေရာမှာ personal use ဆိုတာရွေးပေးပါပြီးရင်ကျွန်တော်ရဲ့နာမည် full name ရေးလိုက်ပါမယ်ပြီးရင်တော့ဒီနေရာမှာ +95 ဆိုပြီးတော့မြန်မာ country code ကိုရွေးပေးရပါမယ်ဒီ MN နဲ့နှခုံး N နဲ့စတဲ့နားထိကျွန်တော်တို့တွားလိုက်ပါဒီ optional လေးမှာမြန်မာဆိုတွေ့ရပါမယ် +95 နဲ့ပြီးရင်တော့ကျွန်တော်ရဲ့ဖုန်းနံပါတ်တစ်ခုကိုထည့်ပေးရပါမယ်ပြီးရင်ဒီအောက်မှာ United States ဆိုတာဟာကိုကျွန်တော်မြန်မာရွေးပေးရပါမယ်ဒါဆိုရင်ဒီအောက်မှာရှိတဲ့ address တွေကိုတော့ကိုယ်အဆင်ပြေရထည့်လို့ရပါတယ်ကျွန်တော်တော့ auto ထည့်တာဟာထည့်လိုက်ပါမယ်ဒီမှာလမ်းနေပါတယ် city နေရာမှာရန်ကုန်ပြီးရင် on နေရာ state နေရာမှာရန်ကုန်ဆိုရေးလိုက်ပါမယ်ပြီးရင် postal code မှာလည်းကျွန်တော်ထည့်တယ်လို့မျိုးလိုက်ထည့်လို့ရပါတယ်အော်အမှန်ချီလေးပေးပြီးတော့ continue နဲ့လိုက်ပါဒါဆိုရင်ဒီနေရာမှာကျွန်တော် credit card လိုပါတယ် visa သို့မဟုတ် master card တခုတော့လိုပါတယ်အဲ့ကကိုကျွန်တော်တို့ဘဏ်နေမှာတွားပြီးတော့ဆော့လို့ရပါတယ်ဆော့ရတာလည်းလွယ်ပါတယ်ဒါကိုလည်းကျွန်တော် blur လုပ်ထားပါမယ်အဲ့ဒီကရဲ့အချက်လက်တွေက
တခြားသူတွေမြင်လို့အဆင်မပြေလို့ပါဒါကြောင့်မလို့ဒီကရဲ့အချက်လက်တွေကိုကြတော့ကျွန်တော်တို့ဒီကိုသွားပြီးတော့လှုပ်ထားတဲ့ဘန်ရဲ့အချက်လက်ပေါ်မူတည်ပြီးတော့ထည့်ပေးရပါမယ်အပေါ်ဆုံးမှာကနံပါတ်ပြီးအော့မှာတော့ဒီသူ့ရဲ့တက်တန်းကုန်မဲ့ခုနှစ်တွေလာတွေကိုထည့်ပေးရပါမယ်ပြီးရင် security ကုတ်3လုံးကျွန်တော်ရိတ်ထည့်ပြီးရင်တော့တစ်ဆင့်သွားပါပြီဒါဆိုရင်ဒီနေရာမှာလဲကျွန်တော်တို့ verify လုပ်ဖို့ရအတွက်အရင်ဆုံးနိုင်ငံရွေးရပါမယ်ကျွန်တော်မြန်မာရွေးလိုက်တယ်ပြီးတော့ဖုန်းနံပါတ်အရေးထည့်ခိုင်းပါတယ်ကျွန်တော်ဖုန်းနံပါတ်အရေးထည့်လေးပေးလိုက်ပါမယ်ပြီးရင်ဒီအောက်မှာ security number ပါ security check ဆိုတဲ့နေရာမှာအပေါ်မှာပေးထားတဲ့အတိုင်းရိုက်ပေးရပါမယ် 3N 677I ဆိုပြီးတော့ security check အတိုင်းရိုက်ပြီးတော့ကျွန်တော်နိုင်လိုက်ပါမယ်ဒါဆိုရင်ဒီမှာကျွန်တော်ရဲ့ကုတ်6လုံးကျလာပါမယ်ဒါဆိုရင်ဒီမှာကုတ်4လုံးမှာအဲ့4လုံးကိုကျွန်တော် copy ကူးပြီးတော့တစ်ခါလေးထည့်လိုက်ပါမယ်ဒါဆိုရင်ဖုန်းလဲ verify ဖြစ်သွားပါပြီဒီမှာဆိုရင်အပေါ်ဆုံးမှာ business support free ဆိုတော့ရွေးပြီးရတယ်ဒီအောက်မှာ complete sign ရဆိုတာနိုင်လိုက်ပါမယ်ဒီခလဲဟာတွေရွေးလို့မရပါဘူးဒီအပေါ်ဆုံးက free ဆိုတဲ့ဟာကိုပဲရွေးပေးရပါမယ်ဒါဆိုရင်တော့ကျွန်တော်တို့ congratulation ဆိုပြီးတော့ကျွန်တော် account ရပါပြီဒါဆိုရင်ဒီ complete နိုင်လိုက်တာနဲ့ကျွန်တော် account ကိုထည့်ခိုင်းပါမယ်ကျွန်တော်ခုဖွင့်ထားတဲ့ email ရယ်ဒီမှာ secure check လောက်ခိုင်းတယ်ဆိုရင်ဒီခလဲစကလုံး FI နေချော့ပြီးဆိုတော့ဒါတော့အပြောင်းလဲရှိနေပါတယ်တခါနဲ့တခါမတူပါဘူးအဲ့ဒီဟာလေးကိုကျွန်တော်တို့သေချာရိတ်ထည့်ပေးပြီးသွားပြီဆိုရင်ဒီမှာ password ပါခဏနေရကျွန်တော်တို့ဖွင့်ခဲ့တဲ့ password ကိုရိတ်ထည့်ပေးရပါမယ်ကျွန်တော်အထက်မှာအတူတူထားခဲ့တဲ့ password လေးကိုရိတ်ထည့်ပေးပါပြီးရင် sign in လိုက်ပါဒါဆိုရင် AWS account တစ်ခုရပါပြီဒါဆိုရင်ကျွန်တော်တို့ AWS account တစ်ခုရပြီဖြစ်တဲ့အတွက်ပြန်ပြီးတော့ log in ဝင်လာတွေပဲမလုပ်ဆရာမလိုပါဘူးနည်းနည်းဆွဲပြီးရင်ကျွန်တော်တို့ server ထွန်ရပါမယ်ဒီအော်ဆုံးနားလေးမှာ be using virtual server ဆိုပြီးတော့အော်ဆုံးအခုလေးကိုကျွန်တော်ရွေးပေးရပါမယ်ဒီမှာကျွန်တော်အနီလေးပြထားတဲ့ be using virtual server ဆိုတဲ့အထက်ဝင်ပါဒါဆိုရင်ဒီကျွန်တော်ထောင်မဲ့နေရရောက်တော့ပါမယ်ဒီမှာ let's get start ဆိုတာလေးကိုနိုင်ပေးလိုက်ပါပြီးရင်တော့ဒီမှာထိုက်ဆုံးအခုမှာကျွန်တော်ဗာရွေးရမလဲဆိုတော့နိုင်ငံကိုလိုချင်တဲ့နိုင်ငံရွေးပေးရပါမယ်အခုမှာထိုက်ဆုံးမှာဒီမှာစင်ကာပူကျွန်တော်ရွေးထားပါတယ်ဒီမှာတခြားနိုင်ငံတွေလည်းရွေးလို့ရပါတယ်ကိုနဲ့အနည်းဆုံးကတော့စင်ကာပူဆိုတော့စင်ကာပူထားရင်ကောင်းပါတယ်အောက်မှာကျွန်တော် Windows သုံးပြီးတဲ့ Windows OS ကိုရွေးပေးပါမယ်ပြီးရင်တော့ဒီမှာ Windows Server ရွေးပေးပါအပေါ်မှာလည်း OS only ကိုရွေးထားရပါမယ်ပြီးရင်ဒီအောက်မှာတော့free 3ခုရှိပါတယ်ကျွန်တော်တို့ဒီမှာ$20 $12 $6ဆိုပြီးတော့father မှာ free ဆိုတော့3လ free ပေးထားတဲ့ plan ထဲမှာကျွန်တော်$20နဲ့3ရတဲ့ဒီဟာကိုကျွန်တော်ရွေးပြီးတော့ကျွန်တော်အောက်မှာရှိတဲ့ create နဲ့လိုက်ပါမယ်ဒါဆိုရင်ကျွန်တော် Fendi ဆိုပြီးတော့ပြနေပါတယ်ခဏဆောင်ပေးရပါမယ် running ဖြစ်သွားပြီဆိုမှစပြီးတော့ကျွန်တော်တို့အသုံးပြုလို့ရပါမယ်ဒါဆိုရင်ကျွန်တော်အပြရောင်လေးဖြစ်လာပြီးတော့ running ဆိုပြီးတော့ပြသွားပါပြီဒါဆိုရင်ကျွန်တော်တို့ software နဲ့ဘယ်လိုအသုံးပြုရမလဲဆိုတော့ဆက်လေးလာကြအောင်ဒါဆိုရင်ဒီမှာကျွန်တော်တို့အတွက် IP ရယ်ဒီ user ရယ်ပြီးတော့အောက်မှာ password ရယ်ဆိုပြီးတော့သူ3မျိုးပေးထားပါတယ်ဒါတော့ကျွန်တော်တို့ဒီမှာဒါကတော့ password ပါအော်ဟာလေးကိုမျက်စိပုံလေးကိုနှိပ်လိုက်တယ်ဆိုရင် password ထွက်လာပါတယ်ဒါဆိုကျွန်တော်ပထမဦးဆုံး IP address ကိုကူးမယ်ပြီးရင် password ကို copy ကူးမယ်ပြီးရင် username ကို copy ကူးပါမယ်ပြီးရင်တော့ကျွန်တော် Play Store ထဲကိုသွားပါမယ်ပြီးရင်ဒီမှာ Play Store ထဲမှာကျွန်တော်ဘယ်လိုရေးရမလဲဆိုတော့ RD client ဆိုပြီးရေးထည့်ရပါမယ်လွေးထည့်ရတယ်ဆိုရင်ဒီမှာ remove desktop ဆိုတဲ့ software လေးကိုကျွန်တော် install တင်ပေးရပါမယ်သူ့မှာ 3.7 star rating နဲ့ 1 million download ရှိပါတယ်အဲလေးကိုကျွန်တော်တို့စစ်ဆေးပြီးမှ download ပြီးရင်တော့ကျွန်တော်ဆွဲထားတဲ့ software ထဲဝင်ပါမယ်ပြီးရင်အပေါ်တော့အပေါင်းပုံနဲ့မယ် edit PC ကိုနိုင်မယ်ပြီးရင်တော့ကျွန်တော်ဒီ host 9နေရာမှာကျွန်တော်ခဏနေ IP address ကိုရင်ထည့်လိုက်ပါမယ်ပြီးအောက်မှာ user account ကိုနိုင်ပြီးရင်ကျွန်တော်တို့ဒီခဏနေ copy ကူးလာတဲ့အပေါ် user 9နေရာနဲ့ပြီးရင်အောက်မှာ copy ကူးလာတဲ့ password ကိုရိုက်ပြီးရင်အောက် save ကိုနိုင်ပါမယ်အောက် save ကိုနိုင်ပြီးွားရင်တော့အပေါ်တော့မှာရှိတဲ့ save ကိုနိုင်လိုက်ပါ
ဒါဆိုရင်ကျွန်တော်တို့ဟာအဆင်ပြေသွားပါပြီဒါဆိုရင်အဲ့ထဲဝင်ပြီးရင်ကျွန်တော်တို့အမှန်ချီလေးနှိပ်ပြီးရင် connect ဆိုတော့နှိပ်ပေးလိုက်ပါဒါဆိုရင်တော့နိုင်ငံခြားမှာရှိတဲ့ကွန်ပျူတာတစ်လုံးကိုဖုန်းကနေလမ်းထိန်းချုပ်ပြီးတော့အသုံးပြုလို့ရပြီပဲဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီ private server ထဲကိုစဝင်နေတာဖြစ်တဲ့အတွက်အချိန်နည်းနည်းလေးဆောင်ပေးရပါမယ်သူက setting အတေးပြန်ပြီးတော့လုပ်နေတာဖြစ်တဲ့အတွက်ကျွန်တော်အချိန်နည်းငယ်ဆောင်ပေးရပါမယ်ဒီမှာကွန်ပျူတာတစ်လုံးစပွင့်လာတဲ့ပုံစံအတိုင်းသူကပြနေပါမယ်ကျွန်တော်ဒီဖုန်းကိုအထောင်လိုက်အသုံးမပြုချင်ဘူးဆိုရင်လည်းဒီဘေးတဲ့အနေထားနဲ့ကွန်ပျူတာပုံစံအသုံးပြုလဲရပါတယ်ဒီမှာတော့အချိန်ခဏဆောင်ပေးရပါမယ်စတင်အားလုံးနေတာကြာတဲ့အတွက်နည်းနည်းကြိုပြီးတော့ကြည့်နိုင်ပါတယ်စက္ကန့်30လောက်တော့ကြာနိုင်ပါတယ်နောက်ပိုင်းဆိုရင်တော့ကျွန်တော်တို့ဖွင့်ပြီးသားဖြစ်သွားရင်တော့တွဲသွားပါမှာနောက်တစ်ခါပြန်ပြီးတော့စောင့်စရာမလိုတော့ပါဘူးဒီကျွန်တော်တို့ဒီအပေါ်မှာ3ခုပေးထားပါတယ်ကျွန်တော်မြင်ကွင်းကိုအချင်းကျယ်လောက်ချင်တယ်ဆိုရင်ဒီအပေါင်းပုံလေးကိုနှိုက်ပြီးတော့အချင်းကျယ်လောက်လို့ရတယ်ပြီးရင်အပေါ်မှာရှိတဲ့ဒီ keyboard ပုံလေးကိုနှိုက်ပြီးရင်ကျွန်တော်တို့စာတွေရိုက်လို့ရပါတယ်ပြီးရင်တော့ဒီခလဲမှာရှိတဲ့ဟာလေးကိုနှိုက်ပြီးရင်ကျွန်တော်တို့ mouse နဲ့အသုံးပြုမလားဒါမှမဟုတ်လက်နဲ့ပဲဆွဲမလားဆိုတော့လည်းရွေးချယ်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်ကွန်ပျူတာစပြီးတော့ပွင့်လာပါပြီဒါဆိုရင်သူပုံမှန်ပေးထားတဲ့ browser တော့ရှိပါတယ်ကျွန်တော်တို့တိတ်မကြိုက်ပါဘူးExplorer ဆိုတဲ့ browser ပါအဲ့ browser ထဲကိုကျွန်တော်ဝင်ရပါမယ်ပြီးရင်တော့ကျွန်တော်ကတော့ဒီ Chrome ဒါမှမဟုတ်ရင် Microsoft ရဲ့ browser ကိုအသုံးများပါတယ်ဒါကြောင့်ကျွန်တော်တို့ဒီ software ထဲကိုဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ browser တစ်ခုကိုကျွန်တော်အများအားတောင်းပါတယ်ဒါဆိုရင်ဒီမှာ e ဆိုပြီးတော့ပုံနဲ့ပြတဲ့ဟာ load ပေါ်လာအောင်ခဏဆောင်ပေးလိုက်ပါပြီးရင်တော့အဲ့ဟာလေးကိုကျွန်တော်ဖွင့်ပေးလိုက်ပါဒီမှန်ပြင်တစ်ခုလုံးကတော့ mod လို့ပဲတော့လို့ရနေမှာပါဒီမှာဆိုရင် yes နှိုက်ပေးလိုက်ပါဒါ internet ကိုအသုံးပြုမလားဆိုတော့မေးလာပါတယ်ဒါဆိုရင်ကျွန်တော် yes ပဲနှိုက်ပေးလိုက်ပါဒါဆိုရင်ဒီမှာကျွန်တော်တို့ browser တစ်ခုကိုဆွဲပါမယ်ဒီအပေါ်ကဒီစာရေးလို့ရတဲ့ bar ထက်လေးကိုဝင်ပြီးရင်ကျွန်တော်တို့ဒီ software browser တစ်ခုခုကိုကျွန်တော်တို့ download ဖို့အတွက်ရိုက်လိုက်ပါကျွန်တော်တို့ဒီ Microsoft ရဲ့ browser ကို download ဖို့အတွက်ကျွန်တော်ရိုက်လိုက်ပါတယ်ပြီးရင်တော့ဒီမှာ Microsoft browser website ထဲလေးကိုကျွန်တော်ဝင်ပြီးရင်ဝင်တောင်းပါမယ်ဒီမှာဆိုရင်ဆက်ကြွယ်ဒီနဲ့တအားကြီးဆောက်ပါတယ်အဲကြောင့်ကျွန်တော်ဒီဟောအသုံးပြုလေးမရှိပါဘူးဒါဆိုရင်ကျွန်တော် browser access and install ဆိုပြီးပြနေပါတယ်ဒီမှာ save ဆိုတာလေးကိုနှိုက်လိုက်ပါဒါဆိုရင်ကျွန်တော်စ down နေပါပြီဒီ private server ထဲမှာတော့ software တွေ down ရတာတအားမြန်ပါတယ်သူရဲ့ internet speed ကလည်းတော်တော်လေးကောင်းလို့ပါဗီဒီယိုတွေပါတွေ down ပြီးတော့ပြန်တင်ရင်လည်းတော်တော်လေးအဆင်ပြေပါတယ်ဒီမှာဆိုရင်ကျွန်တော် round နှိုက်လိုက်ပါမယ်ဒါဆိုရင်စပြီးတော့ဒီ Microsoft software ကိုစပြီးတော့ download ဆွဲပြီးတော့ install တင်ပေးသွားမှာပဲဖြစ်ပါတယ်ဒါဆိုရင်စပြီးတော့ download ဆွဲနေပါပြီဒီနေရာလေးမှာနည်းနည်းကြော်ကြည့်နိုင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတော့ဖြတ်ထားပါတယ်ဒါဆိုရင်ကျွန်တော်တို့ software ကိုစပြီးတော့ down ပြီးလို့ install တင်ပြီးသွားပါပြီဒါ software ကိုဖွင့်လိုက်ပါမယ်ပြီးရင်ဒီမှာကျွန်တော် Facebook အသုံးပြုချင်တယ်ဆိုရင်ဒီ VPS နဲ့ Facebook အသုံးပြုချင်တယ်ဆိုရင်ဒီမှာ www.facebook.com လို့ကျွန်တော်ရိုက်ပြီးတာနဲ့ကျွန်တော်စပြီးတော့ account ဝင်ပြီးတော့အသုံးပြုလို့ရပါပြီဒီမှာဆိုရင် Microsoft browser ကိုစဝင်တာဖြစ်တဲ့အတွက်ရုံဆုံးအကောင့်ဝင်ခိုင်းပါတယ်ကျွန်တော်အကောင့်ဝင်ချင်လို့ဆိုရင်အောက်မှာရှိတဲ့ without saying data ဆိုဟာနဲ့ကျွန်တော်နှိုက်ပြီးတော့ဝင်လို့ရပါတယ်ဒါဆိုကျွန်တော်ဖုန်းကိုဘေးတဲ့အနေထားစောင်းပြီးတော့လည်းအသုံးပြုလို့ရပါတယ်ကိုယ့်ရဲ့ဖုန်းမျက်နှာပြင်တစ်ခုလုံး mod တစ်ခုလို့ဒီကာဆာလေးကိုကျွန်တော်ဆွဲလို့ရနေမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်ကွန်ပျူတာအသုံးပြုတတ်တဲ့လူဆိုရင်တော့ဒီဟာကိုတော်တော်လေးကျွမ်းကျင်အောင်အသုံးပြုနိုင်မှာပါကွန်ပျူတာအသုံးမပြုမတတ်တဲ့လူတွေလည်းကိစ္စမရှိပါဘူးကျွန်တော်တို့ဒီ screen တစ်ခုလုံးက mod လို့ပုံစံမျိုးဒီဆွဲလိုက်တဲ့နေရာတိုင်းအဲများလေးလိုက်ပြီးတော့ဆွဲနေပါပါ keyboard ရိုက်မယ်ဆိုရင်လည်းအပေါ်မှာရှိတဲ့
ဒီ keyboard ပုံလေးကိုနှိုက်ပြီးကျွန်တော်တို့တွားပြီးတော့ရေးရပါမယ်ဒီမှာတော့ကျွန်တော် setting ကိုနည်းငယ်ချိန်ခိုင်းနေပါတယ်ကျွန်တော်တို့ဒီ browser စတင်အသုံးပြုတာဖြစ်တဲ့အတွက်နောက်ပိုင်းဆိုရင်တော့ဒါတွေလုပ်ပေးစရာမလိုပါဘူးပြီးရင်ကျွန်တော်နှိုက်မယ်ပြီးရင်ဆက်နှိုက်လိုက်ပြီဆိုတော့ကျွန်တော်စာပြီးတော့အသုံးပြုလို့ရပါပြီဒီမှာကျွန်တော်က Facebook သုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ facebook.com ဆိုတဲ့ website ထဲကိုတွားရပါမယ်ဒီမှာအပေါ်မှာရှိတဲ့ဒီ keyboard ပုံလေးကိုနှိုက်ပြီးရင်ကျွန်တော်တို့ Facebook website ထဲကိုတွားပါမယ် Facebook ဆိုရရိတ်ထည့်ပြီးတော့ကျွန်တော်စာလိုက်တယ်ဆိုရင်ဒီမှာ Facebook website ကျလာပါတယ်ဒါဆိုရင်ဒီမှာကျွန်တော်နှိုက်ပြီးတယ်ဆိုရင်ကျွန်တော် Facebook ကိုကိုယ့်ရဲ့ account နဲ့ login ဝင်ပြီးရင်စတင်အသုံးပြုလို့ရပါပြီဒါဆိုရင်ကျွန်တော်ဒီမှာစင်ကာပူနိုင်ငံရွေးထားတဲ့အတွက်စင်ကာပူနိုင်ငံမှာရှိတဲ့ကွန်ပျူတာတစ်လုံးလိုပဲကျွန်တော်တို့အသုံးပြုလို့ရနိုင်မှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကလူကြီးမင်းတို့ရဲ့အသုံးဝင်နေဆိုရင်ကျွန်တော်ရဲ့အာကာ channel လေးကို like and follow လေးလုပ်တော့ပေးဖို့တောင်းဆိုချင်ပါတယ်အားလုံးပဲ VPS အကြောင်းနားလည်မယ်လို့ကျွန်တော်ယူဆပါတယ်တကယ်လို့နားမလည်တာရှိခဲ့တယ်ဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုရဲ့ comment လေးမှာမေးသွားနိုင်ပါတယ်ပြီးတော့ကျွန်တော်ဒီတခြားနေ့ရက်နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်မေးချင်တယ်ဆိုရင်comment မှာမေးခဲ့လို့ရပါတယ်ကျွန်တော်အတတ်နိုင်ဆုံးလေ့လာပြီးတော့ပြန်လည်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်ကျေးဇူးပေးတဲ့အတွက်ချင်းစီကိုကျေးဇူးထူးတင်ပါတယ်